ပရိသတ်များလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ဗာလင်တိုင်းဒေးသမိုင်းဆဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးမှာပါဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာတော့နေစဉ်နေ့တိုင်းပြည်မန်တဲတိရီမိုကိုတွေ့စကြောင်းတွေနဲ့တူပြည်တွင်းပြည်ပသူတော်ရတဆောင်းလင်းတို့ကိုစင်စမပြတ်စုစည်းတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် Subscribe ရေအနည်းအောင်စာရန်လေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်ယောမခေကလူပါကာလီယာပွဲတော်ဟာဗာလင်တိုင်းနေ့ရဲ့အစလို့ဆိုပါရယ်ဗာလင်တိုင်းနေ့နဲ့ပတ်သက်လို့အများသူငါလူမှုကွန်ရက်မှာရင်းနေကြတာတွေအားလုံးနှိပါလာဟာတကယ့်သမိုင်းမှန်တဲ့ကွဲလွဲချက်တွေနေငယ်ရှိခဲ့ပါရယ်ဒီနေ့မြို့ကိုဖြစ်ပေါ်စေတဲ့စိန့်ဗာလင်တိုင်းဆိုရတဲ့တယောက်တည်းမဟုတ်ပဲနှစ်ယောက်ဆိုတာလူများမသိကြပါဘူးရှင်ဗာလင်တိုင်းနေ့ကိုခရီးရန်ဘာသာမပေါ်ပေါက်မီယောမခေကလေးကကျင်းပလာတယ်ဆိုတာလည်းလူသိနေခဲ့ကြပါရယ်ဗာလင်တိုင်းလို့ပြောလိုက်ရင်အနန်းချိုချိုတွေနဲ့ချောကလက်တွေပန်းစီတွေရဲ့ကိုပဲလူသိများကြတာပါသူ့သမိုင်းအမှန်ကတော့ဒီတက်ပို့ပြီးနှဆိုင်လာပါတယ်ရှင်ဗလနိုင်းနေ့ရဲ့မူလအစကိုအတိအကျတော့ဘဲသမိုင်းပညာရှင်ကမှတိတိကျကျမသိကြပါဘူးဒါပေမဲ့သမိုင်းပညာရှင်အများစုလက်ခံထားတဲ့ဗလနိုင်းဒီနေ့စီစဉ်ဟာယောမခေရှေးဦးစင်လာကျင်းပခဲ့တဲ့လူပါကယ်လီယာဆိုတဲ့ပွဲတော်ကနေအစပြုခဲ့တာဖြစ်ပါတယ်ဒီပွဲတော်ဟာယောမခေမတိုင်မီကဒဲကိုကအီတလီကရှေးလူမျိုးစုတွေကျင်းပခဲ့တာဖြစ်နိုင်တယ်လို့လဲဆိုပြီးဒီပွဲတော်ကိုယောမခေမှာနှစ်စဉ် February 17ရက်နေ့ကနေ15ရက်နေ့ထိ3ရက်နိုင်ကျင်းပခဲ့တာပါရှင်ဒီပွဲမှာစိတ်ထီးနဲ့ခွေးထီးတွေကိုရစ်ပူစော်ပြီးလူပါကဲဂိုင်းဝင်ဖုန်ကြီးတွေကဒီဖုန်ကြီးတွေကိုလူပါချီလို့ခေါ်ပါတယ်အဓိပ္ပာယ်ကဝင်းပလွေကြီးကိုလို့အဓိပ္ပာယ်ရပြီးသူတို့ရဲ့ကိုယ်ကိုစိတ်သွေးခွေးသွေးတွေနဲ့လိမ့်ကြံပါတော့တယ်ဒီနောက်တို့ရင်နဲ့စိန်ထားတဲ့သိုးမွှင်းနဲ့သူတို့ကိုယ်ကသွေးတွေကိုစင်ကြယ်အောင်ဆေးကြောပေးတဲ့နောက်မှာတော့အစားအစာနဲ့ရက်တွေကိုပွဲလာသူတွေဟာမူးအောင်စားတောက်ကြပါတယ်မူးပြီးဆိုရင်တော့ခုနတတ်ပြီးရစ်ပူစော်ထားတဲ့ပရိသတ်တွေအရေးကုန်တွေကိုခွာပြီးကြာဖို့တွေလောက်ကြပါရဲ့ချင်းနောက်မှာတော့မူးနေတဲ့လူပကဲဖုန်ကြီးတွေဟာအင်ကြီးမပါဗလာကလုံးဒီနဲ့ရောမမျိုးတွေလှဲ့လှဲ့ပြီးတွေ့ရလူတွေကိုကြာဖို့တွေနဲ့ရိုက်ပါတော့တယ်ဒီကြပုတ်နဲ့ရိုက်ခံရရင်ကလေးရဖို့လွယ်တယ်ကိုဝင်ဆောင်ရင်အနည်းခင်မီကလေးမိဖွားရလွယ်တယ်လို့ယုံကြည်ချက်တွေရှိတဲ့အတွက်ရောမမျိုးကမျိုးကောင်းသားသမီးပြူတွေဟာသူ့တဲ့ကအလူရဲ့ရိုက်ခံမှုစူးစမ်းကြပါတော့တယ်ဒါတွေမကသေးပါဘူးရှင်ဒီပွဲတော်ကာလအတွင်းမှာစိတ်ပါဝင်စားသူအပြိုလူသူပြူတွေကိုအချင်းချင်းမဲပေါက်ပြီးတွဲဖက်ပေးတဲ့အစင်လာတွေရှိပါသေးတယ်လူပြူတွေကအပြိုမင်းကလေးရဲ့အမိကိုမဲနိုင်ပြီးကိုမဲကြတဲ့မင်းမပြူတွေပွဲတော်ကာလအတွင်းမှာပြောပါကြပါတယ်ဒီပွဲတော်ဟာယောမခေကအတော်ကြီးမားတဲ့ပွဲတော်တစ်ခုဖြစ်ခဲ့ပါတယ်ရှင်ယောမခေနောက်ပိုင်းမှာတော့ရှေးယောမဘာသာရေးကိုးကွယ်မှုတွေပင်းမိန်လာပြီးခရီးယံဘာသာရေးထွန်းကားလာခဲ့တာပါဒါပေမဲ့ယောမလူတုကတော့ဒီလူပါကာလီယာပွဲတော်ကိုဆက်ပြီးပျော့ပျော့ကြီးကျင်းပနေခဲ့ပါတယ်ဒါကိုရိုမက်ကက်သလစ်သင်းတို့ကသဘောမကျပါဘူးဒါကြောင့်ခရစ်နှစ်900စုမှာရိုမက်ကက်သလစ်ပုတ်ရဟမင်းကြီးပထမမြောက်ကီလာစီရီယပ်စ်ကFebruary 14ရက်ကိုခရီးယံဘာသာရေးနေ့ထူးနေ့မြတ်ဖြစ်သတ်မှတ်ခဲ့တာပါရှင်အဓိကကရည်ရွယ်ချက်ကတော့ဒီနေ့နဲ့ပတ်သက်တဲ့ရှေးဟိုးယူဆတွေကိုမေ့ပျောက်သွားစေခြင်းလို့ဖြစ်ပါတယ်ပြီးတော့ဒီနေ့ကိုခရီးယံသူရဲကောင်းတို့ဖြစ်တဲ့ယောမမျိုးသားဗာလင်တိုင်းနဲ့တာလီမျိုးသားဗာလင်တိုင်းတို့ကိုဂွန်ပြုတဲ့အနေနဲ့ဗာလင်တိုင်းဒေးအဖြစ်အမည်ပေးခဲ့တာပါဗာလင်တိုင်းကနှစ်ယောက်စလုံးဟာ AD 300စုတွင်က February 14ရက်မှာခရီးယံဘာသာကိုးကွယ်လို့ဆိုပြီးယောမဧကရတုတ္တမြံကလော်ဒီယပ်စ်ကတိကတ်စ်ကတေရန်ပေးကွမျက်ချင်းခံခဲ့ရတာဖြစ်ပါတယ်သူတို့အသက်ခံခဲ့ရတဲ့ခုနှစ်တွေကလည်းမတူကြပါဘူးရှင်ဒီနှစ်ကိုခရီးယံဘာသာအနေထူးဖြစ်သတ်မှတ်ပြီးဒီလူပါကာလီယာပွဲတော်ကျင်းပတာကိုတားမြစ်ပိတ်ပင်လိုက်ခဲ့ပါတော့တယ်ဒါပေမဲ့ရှေးရိုးစင်လာကတော့လုံးဝပြတ်ကွယ်မသွားပဲဒီနှစ်ကိုကာလာတင်နေ့ဆိုပြီးကျင်းပကကာလာတင်ဆိုတာကတော့နိုမင်းစ်ကနေအချစ်လိုအဓိပ္ပာယ်ရပြန်ပါတယ်ဒီနှစ်ဟာနိုမင်းမျိုးသားတွေပြောပါတဲ့နေ့တစ်နေ့ဆိုရင်မမပါဘူးရှင်ခရစ်နှစ်73နှစ်နဲ့1400စုလောက်မှာကြတော့ဒီနေ့ကိုကိုပြားဆက်နေခြင်းနဲ့သက်ဆိုင်တဲ့ Romantic Love နေ့တည့်ရဖြစ်သတ်မှတ်ကျင်းပလာကြပါတယ်ဒီအချိန်မှာတော့လေခေဥရောပလူလူကြားမှာဒီနေ့ရဲ့မူလအစဖြစ်တဲ့မျိုးကောင်းမှုသို့မဟုတ်ယာကနဲ့ဆိုင်တဲ့ဆင်လာဆက်ဆက်မှုကိုမင်းလျှော့သွားခဲ့ကြပြန်ပါတယ်တမိုင်းမှာပထမဆုံး Valentine Day ကပြားကိုရေးခဲ့သူက Jeffrey Chaucer
ဒီကပြာကိုဒုတိယမြောင်ရစ်ချက်ပြီးရဲ့ညီနေဘဝမီယာမင်းသမီးအန်တိုရယ်စစ်သက်လမ်းကြောင်းဘွယ်တွင်ရေးဆက်ခဲ့တာဖြစ်ပါတယ်။နောက်တစ်ခုကတော့မူလပါလန်တိုင်းဒေးဖြစ်တဲ့ဖရိုင်း24ရက်မှာပဲကျင်းပခဲ့ကြတာပါ။ထူးဆန်းတာကတော့ဖေဖော်ဝါရီ23ရက်မှာရောပါမန်ဟတ်တွင်ပထမဆုံးစာမေးလိုက်ကြတဲ့နေ့ဖြစ်ပြီးဒါကြောင့်လည်းဂျန်ဖရီချောင်းစာဟာဒီနေ့ကဗာလန်တိုင်းနေ့မို့ငှက်အ